မီဇီမာပရိသတ်တွေအားလုံးမင်္ဂလာပါခင်ဗျာ။အောက်တိုဘာလ၄ရက်နေ့မီဇီမာညူစာဝါမီဇီမာသတင်းအစီအစဉ်ကနေကြိုဆိုပါရစေ။ကျွန်တော်ကင်းမုံပါ။အခုတင်ဆက်ပေးမယ့်သတင်းတွေကတော့စစ်ကောင်စီကတိုင်းရင်းသားခေါင်းဆောင်တချို့ကိုလက်စားသိမ်းသွင်းကာသွေးထုမှုတွေလှုပ်ဆောင်နေတာကြောင့်အထူးဂရုပြုကြဖို့အယူကြီးယာယီသမရတရိပ်ပြီးတဲ့သတင်း။မဟာဗျူဟာထိုးစစ်ကာလတုန်းရောက်ရှိနေချိန်မှာအရေးပါတဲ့ PRF နဲ့ဘန်ဒါရီအစီအစဉ်တွေမှာပါဝင်ကြဖို့အယူကြီးတိုက်တွန်းတဲ့သတင်း။EU ASEAN လို့အခွင့်အရေးဆွေးနွေးပွဲစစ်ကောင်စီကိုဖိတ်ကြားမှုကန့်ကွက်ခံရတဲ့တဲ့။ထိုင်းနိုင်ငံအလဲပိုင်းမှာရေကြီးရေလျှံမှုကြောင့်လူနေအိမ်ခြေ6000ကျော်ဆုံးရှုံးတဲ့တဲ့အပါဝင်တခြားအရေးကြီးတဲ့တွေနဲ့စစ်ဝင်စားပွဲတဲ့တွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။စစ်ကောင်စီကတိုင်းရင်းသားခေါင်းဆောင်တချို့ကိုလက်စားသိမ်းသွင်းကာသွေးထုမှုတွေလှုပ်ဆောင်နေတာကြောင့်အထူးဂရုပြုကြဖို့အယူကြီးယာယီသမရတရိပ်ပေးပါတယ်။ဒီတဲ့ရင်အပြည့်စုံကိုကိုရှဲချင်းကတင်ဆက်ပေးမှာဖြစ်ပါတယ်ခမညာအာနာသိန်းစစ်ကောင်စီဟာတိုင်းရင်သားခေါင်းဆောင်တချို့ကိုလှည့်စားသိမ်းသွင်းဖို့ကြိုးစားနေပြီးတိုင်းရင်သားတွေနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG အကြားတက်ရှူသွေးထုတာတွေလှုပ်လာနိုင်တာကြောင့်တော်လိုင်းအင်အားစုများအနေနဲ့အထူးဂရုပြုကြဖို့ NUG ယာယီသမ္မတဒူဝါလက်ရှိလကတရီပေးလိုက်ပါတယ်အော်တိုဘာလ3ရက်နေ့ကကျင်းပခဲ့တဲ့ NUG အစိုးရရဲ့32ကြိမ်မြောက်အစည်းအဝေးမှာယာယီသမ္မတကအခုလိုသတိပေးလိုက်တာပါဒီလိုတက်ရှို့သွေးခွဲမှုတွေဟာစေအိုစုရဲ့အစဉ်အဆက်လှုပ်လာတဲ့နီလန်းတွေဖြစ်ပြီးတော်လန်ရေးအင်အားစုတွေမှာရင့်ကျက်မှုနဲ့ညှဉ်းညွတ်မှုရှိထားပြီးဖြစ်တဲ့အတွက်ဒီလောက်ရက်တွေမှာအောင်မြင်မှာမဟုတ်ဘူးဆိုတာအခိုင်အမာယုံကြည်တယ်လို့လည်းယာယီသမ္မတကထည့်သွင်းပြောကြားခဲ့ပါတယ်တော်လန်ရေးနဲ့ပတ်သက်ပြီးလက်ရှိကာလဟာအလေးထားဆောင်ရွက်ရမယ့်ကိစ္စအများအပြားရှိကြောင်းပြည့်ပြည့်ပြီးဖြစ်တဲ့ NCA 7နှစ်ပြည့်အခမ်းအနားကိုအကျန်းဖက်စစ်ကောင်စီကလှုပ်ဆောင်မှုကြံရွယ်နေတာကိုအားလုံးသိရှိပြီးဖြစ်ကြောင်းအခုလိုပြုလုပ်ဖို့ကြံရွယ်နေတာကလည်းနိုင်ငံရေးစစ်ရေးအကြက်တဲတွေကိုစစ်ကောင်စီကရနိုင်သမျှဖြေလျှော့ဖို့ကြိုးစားတာဖြစ်တယ်လို့ယာယီသမ္မတကရှင်းပြထားပါတယ်စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဟာကရင်အမျိုးသားအစည်းအရုံး KNU ဥက္ကဋ္ဌဟောင်းစောင့်မတူစီဖို့ကိုစက်တင်ဘာလ30ရက်နေ့ကနေပြည်တော်မှာတွေ့ဆုံခဲ့ပါတယ်ဒီလိုတွေ့ဆုံမှုဟာ KNU နဲ့လုံးဝပတ်သက်မှုမရှိကြောင်းKNU ပြောရေးဆိုခွင့်ရှိသူကပြောဆိုထားသလိုဒီလိုလှုပ်တာဟာအဖွဲ့အတွင်းရှုပ်ထွေးမှုဖြစ်အောင်စစ်ကောင်စီကလှုပ်တာလို့ KNU ကအော်တိုဘားလ2ရက်နေ့ကထုတ်ပြန်ထားပါတယ်ဒါအပြင် KNU နဲ့မဟာမိတ်အင်အားစုတွေအကြားနားလည်မှုလွဲအောင်စစ်ကောင်စီကလှုပ်ဆောင်တာဖြစ်ပြီး KNU အနေနဲ့ဘဝတူတော်လှန်ရေးအင်အားစုတွေနဲ့အတူရည်တည်ကြောင်းနဲ့အတူတိုက်ပွဲဝင်သွားမယ်လို့လည်းထုတ်ပြန်ကြမှာပြောထားပါတယ်ဒါအပြင်တစ်ဖက်မှာလည်းအကြမ်းဖက်စစ်ကောင်စီကအကျန်းဖတ်မှုတွေကိုပို့ပို့ပြီးတုံးမြင့်လှုပ်ဆောင်လာတာကြောင့်ကလေးငယ်တွေနဲ့အမျိုးသမီးတွေအတွက်လုံခြုံမှုကင်းမဲ့ပြီးထိခိုက်နစ်နာရတဲ့အခြေအနေတွေကိုပို့ပြီးရင်ဆိုင်ရတာကြောင့်ဒါတွေကိုကာကွယ်ပေးနိုင်ဖို့အတတ်နိုင်ဆုံးစူးစမ်းကြဖို့လိုအပ်တယ်လို့ယာယီသမ္မတဒူဝါလက်ရှိလကပြောကြားထားပါတယ်မဟာဗျူဟာထိုးစစ်ကာလကိုရောက်ရှိချိန်မှာအရေးပါတဲ့ PRF နဲ့ဘန်ဒါရီအစီအစဉ်တွေမှာပါဝင်ကြဖို့အယူကြီးကတိုက်တွန်းလိုက်ပါတယ်အခုအချိန်ဟာပြည်သူခုခံတွန်းလှန်စီရဲ့နောက်တဆင့်ဖြစ်တဲ့မဟာဗျူဟာထိုးစစ်ကာလတုန်းရောက်ရှိလာတာနဲ့အငြိပြည်သူကာကွယ်ရေးတပ်မတော် PDF ရဲ့အရေးပါတဲ့နောက်တန်းထောက်ပို့တပ်ဖြစ်တဲ့ပြည်သူတော်လှန်ရေးထောက်ပို့တပ် PRF အစီအစဉ်နဲ့အမျိုးသားညီညွတ်ရေးအစိုးရရဲ့ဘန်ဒါငွေရှာဖွေရေးအစီအစဉ်တွေမှာဆက်လက်ထောက်ပံ့ပါဝင်ကြဖို့တိုက်တွန်းအပ်ပါကြောင်းအယူကြီးကထုတ်ပြန်ပါတယ်အယူကြီးကာကွယ်ရေးဝန်ကြီးဌာနကပြည်သူခုခံတွန်းလှန်စစ်နှစ်နှစ်တာကာလအတွင်းပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်ရင်းတွေကိုတပ်ရင်းထောက်ပံ့စရိတ်အဖြစ်16ကြိမ်တည်တည်ပေးပို့ခဲ့ပြီးငွေကြေးပမာဏအားဖြင့်စုစုပေါင်းခန့်မှန်းအမေရိကန်ဒေါ်လာ 15.8 သန်းခန့်ဖြစ်တယ်လို့သိရပါတယ်။အဲ့ဒီငွေကြေးတွေကိုနိုင်ငံနဲ့တဝန်ဖွဲ့စည်းထားတဲ့ပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်ရင်းစစ်ကြောင်း300ခန့်ကိုပေးပို့ခဲ့တာဖြစ်ပြီးအခုနောက်ဆုံးပေးပို့တဲ့16ကြိမ်မြောက်တပ်ရင်းထောက်ပံ့စရိတ်အနေနဲ့စုစုပေါင်းခန့်မှန်းအမေရိကန်ဒေါ်လာသတန်းခန့်ရှိတယ်လို့အင်ယိုဂျီကဆိုပါရယ်အဆိုပါတပ်ရင်းထောက်ပံ့စရိတ်တွေရဲ့16ရာခိုင်နှုန်းဖြစ်တဲ့ခန့်မှန်းအမေရိကန်ဒေါ်လာ 13.5 သန်းကိုပြည်သူ့ဒေါ်လာရေးထောက်ပို့တပ်အစီအစဉ်ရဲ့23လတာကောက်ခံရရှိထားတဲ့ဘန်ဒါငွေထဲကထုတ်နှုတ်သုံးစွဲခဲ့တာဖြစ်တယ်လို့အင်ယိုဂျီကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ထားပါရယ်ခင်ဗျာEU ASEAN လူအခွင့်အရေးဆွေးနွေးပွဲမှာစစ်ကောင်စီကိုဖိတ်ကြားမှုကန့်ကွက်ခံရပါတယ်။ဒီသတင်းအပြည့်စုံကိုကိုရှဲချင်းကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။ဥရောပသမဂ္ဂ EU နဲ့ ASEAN နိုင်ငံတွေအကြားကျင်းပတဲ့
လူခွင့်ရေးဆွေးနွေးပွဲမှာစစ်ကောင်စီကိုယ်စားလှယ်ကိုဖိတ်ကြားထားတဲ့အတွက်ကန့်ကွက်မှုတွေထွက်ပေါ်နေပါတယ်။အောက်တိုဘာ3ရက်မှာစတင်ကျင်းပတဲ့ဥရောပသမဂ္ဂအာဆီယံအရက်ဖက်လူမှုအဖွဲ့အစည်းများဖိုရမ်ဆွေးနွေးပွဲမှာအကြမ်းဖက်ဆဲအုပ်စုကိုပါဝင်တက်ရောက်ခွင့်ပေးတဲ့အပေါ်ကန့်ကွက်ကြောင်းအမျိုးသားညီညွတ်ရေးအစိုးရ NUG နိုင်ငံခြားရေးဝန်ကြီးဌာနကသဘောထားထုတ်ပြန်ထားပြီး HRW လူခွင့်ရေးအဖွဲ့အပါအဝင်အရက်ဖက်လူမှုအဖွဲ့အစည်းတွေကလည်းဝေဖန်ကန့်ကွက်နေကြပါတယ်။ဒီဖိုရမ်ဆွေးနွေးပွဲကိုတော့ဥရောပသမဂ္ဂ EU နဲ့အာဆီယံအစိုးရချင်းဆိုင်ရာလူခွင့်ရေးကော်မရှင်တို့ရဲ့ပူးပေါင်းစီစဉ်မှုနဲ့ဘယ်လ်ဂျီယံနိုင်ငံဘရက်ဆဲမြို့မှာ Advancing Human Rights Creating an Enabling Environment for CSO at the Regional Level ခေါင်းစဉ်နဲ့ကျင်းပခဲ့တာဖြစ်ပါတယ်။ဒီဖိုရမ်ကိုတရားမဝင်ဆဲအုပ်စုကိုယ်စားလှယ်တွေကိုဖိတ်ကြားထားကြောင်းကြားသိရတဲ့အတွက်အလွန်စိုးရိမ်ပူပန်မိကြောင်းလည်း NUG ရဲ့အော်တိုဘာလ2ရက်ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အဆိုပါဖိုရမ်ဟာ NUG အဆိုရလူခွင့်ရေးဆိုင်ရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းနဲ့ဘယ်လ်ဂျီယံနိုင်ငံဘရက်ဆဲမြို့မှာဥရောပသမဂ္ဂလူခွင့်ရေးဆိုင်ရာအထူးကိုယ်စားလှယ်အပါအဝင်ဥရောပသမဂ္ဂကကိုယ်စားလှယ်တွေနဲ့တွေ့ဆုံခဲ့တဲ့ခရီးစဉ်အပြီးရက်ပိုင်းအတွင်ကျင်းပတဲ့ဖိုရမ်ဖြစ်ပါတယ် EU ASEAN နဲ့အရက်ဖက်လူမှုအဖွဲ့အစည်းတွေရဲ့ဆွေးနွေးပွဲမှာစစ်ကောင်စီကိုဖိတ်ကြားထားတာဟာအတိအမှတ်ပြုလက်ခံရရောက်နိုင်တယ်လို့အာဆီယံလူခွင့်ရေးလွှတ်တော်အမတ်များဖွဲ့ APHR ဒုတိယဥက္ကဋ္ဌမလေးရှားလွှတ်တော်အမတ် Charles Santiago ကထုတ်ပြန်တဲ့ကြေညာချက်မှာပြောထားပါဗျ။စစ်ကောင်စီကိုဖိတ်ကြားချက်ပြန်လည်ရုပ်သိမ်းပြီးအမျိုးသားညီညွတ်ရေးဆိုရ NUG ကိုအတိမတ်ပြုလက်ခံဖို့လည်းတိုက်တွန်းထားပါဗျ။မြန်မာနိုင်ငံအတွင်းလူခွင့်ရေးချိုးဖောက်မှုတွေမှာအဓိကတာဝန်ရှိတဲ့မြန်မာစစ်ကောင်စီကိုဖိတ်ကြားမှုဟာမြန်မာလူခွင့်ရေးတိုးတက်လာဖို့ဥရောပသမဂ္ဂနဲ့အာဆီယံကကြိုးပမ်းမှုတွေကိုထိခိုက်စေတယ်လို့အရက်ဖက်လူ့ဖွဲ့အစည်းတွေရဲ့ဥရဲထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မြန်မာစစ်ကောင်စီကိုယ်စားလှယ်တွေကိုအာဆီယံအရေးကြီးအစည်းအဝေးတွေမှာပါဝင်ခွင့်မပေးသလိုလူအခွင့်အရေးချိုးဖောက်တဲ့မြန်မာစစ်ကောင်ဆောင်တွေကိုလည်း EU ကပြစ်မှတ်ထားအရေးယူတန်ခတ်ထားတာကြောင့်အခုလိုဖိတ်ကြားမှုဟာ EU နဲ့အာဆီယံရဲ့မြန်မာစစ်ကောင်စီနဲ့ပတ်သက်လို့ထားတဲ့မူဝါဒတွေနဲ့လည်းတွေ့ဖယ်နေတယ်လို့ထောက်ပြထားပါတယ်။ဥရောပသမဂ္ဂနဲ့အာဆီယံအစိုးရချင်းဆိုင်ရာလူခွင့်ရေးကော်မရှင်တို့အနေနဲ့စစ်မှန်တဲ့လူခွင့်ရေးဆိုင်ရာဆွေးနွေးပွဲတစ်ရက်ကိုပြုလုပ်ရမှာမြန်မာပြည်သူလူထုရဲ့တရားဝင်ကိုယ်စားလှယ်တွေနဲ့သာကျင်းပဖို့ NUG အစိုးရအနေနဲ့တိုက်တွန်းထားပါတယ်။ထိုင်းနိုင်ငံအလဲပိုင်းမှာရည်ကြီးရည်ရှံမှုကြောင့်လူနေအိမ်ခြေ4000ကျော်ဆုံးရှုံးခဲ့ရပါတယ်။ဒီသတင်းအပြည့်အစုံကိုကိုနွေဦးမောင်တင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။မုတ်တုံမုတ်တဲထံမှုကြောင့်ကဘာတွေပြိုကျပြီးမြေရေများရှန်တက်လာမှုကြောင့်ထိုင်းနိုင်ငံအလဲပိုင်းကလူနေအိမ်ခြေ4000ကျော်ရေလွှမ်းမိုးခဲ့ကြောင်းတာဝန်ရှိသူတွေကအော်တိုဘာလ3ရက်အင်္ဂါနေ့မှာပြောကြားခဲ့ပါတယ်။နိုင်ငံရဲ့မိုးရာသီအတွင်းလနဲ့ချီပြီးနေ့စဉ်ရေလွှမ်းမိုးမှုတွေရှိတတ်ပေမဲ့လူကြောင့်ရာသီဥတုဖောက်ပြန်ခြင်းတွေကနေမိုးရွာသွန်းမှုတွေပိုမိုပြင်းထန်လာနိုင်ကြောင်းသိပ္ပံပညာရှင်တွေကပြောကြားခဲ့ပါတယ်။မိုးတဲထံမှုကြောင့်ဘန်ကောက်မြို့ရဲ့မြေကဘာပေါ်ကနေရာတွေမှာရေလွှမ်းမှုဖြစ်နိုင်ကြောင်းတာဝန်ရှိသူတွေကသတိပေးထားပါတယ်။ဘန်ကောက်မြို့ရဲ့မြောက်ဘက်ကီလိုမီတာ400ခန့်အကွာကစုကုထိုင်းပြည်နယ်မှာမိုးတဲထံမှုကြောင့်ယုံမြင့်ရေရှန်တက်လာကကဘာတွေပြေရှန်သွားခဲ့ပါတယ်။စုကုထိုင်းသဘာဝဘေးအန္တရာယ်ကာကွယ်ရေးစင်တာမှ AFP သတင်းဌာနကိုပြောကြားရမှာအင်ဂျီ4300ကျော်ရေမြုပ်ခဲ့ပြီးလူ9000နီးပါးထိခိုက်ခဲ့တယ်လို့ဆိုပါတယ်။အမေရိကန်နဲ့ဖိလစ်ပိုင်တို့ရဲ့နှစ်စဉ်ရေတပ်ပိုးတွဲစစ်ရေးလေ့ကျင့်မှုအစတင်ပါတယ်။ဒီသတင်းအပြည့်အစုံကိုကိုနွေဦးမောင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။အငင်းဘွားတောင်တေးကိုပင်လယ်အရေးနဲ့ပတ်သက်ပြီးမနီလာနဲ့ပေကျင်းအစိုးရကြားတန်တမာရေးရာအငင်းပွားမှုတွေအပြီးရက်ပိုင်းအကြာမှာပဲအမေရိကန်နဲ့ဖိလစ်ပိုင်တို့ကနှစ်စဉ်ပိုးတွဲရေတပ်စစ်ရေးလေ့ကျင့်မှုကိုအောက်တိုဘာလ2ရက်တနင်္လာနေ့ကစတင်ခဲ့ပါတယ်။မာမေးနှစ်နိုင်ငံမှာတင်မောသား1000ကျော်ဟာနှစ်စဉ်ကျင်းပမည်ဖြစ်တဲ့ရင်းငုတ်တင်မောတံပြန်ရေးနဲ့မြေပြင် electronic စစ်ပွဲအတွက်စီးရေးလေ့ကျင့်မှုကိုဖိလစ်ပိုင်နိုင်ငံမနီလာမြို့နယ်အဓိကကျွန်းဖြစ်တဲ့လူဇွန်ကျွန်းတောင်ဘက်မှာပူးပေါင်းဆောင်ရွက်လျက်ရှိပါတယ်။ပေကျင်းရဲ့တောင်းဆိုမှုကိုအခြေမြစ်မရှိကြောင်းနိုင်ငံတကာတရားရုံးက2016ခုနှစ်မှာစီရင်ချက်ချမှတ်ခဲ့တဲ့တောင်ရုပ်ပင်လယ်ရေပိုင်နယ်တွေကိုတရုတ်ရဲ့နောက်မဆုတ်တမ်းစိုးမိုးလိုမှုကဝါရှင်တန်နဲ့ဒေသတွင်းမဟာမိတ်တွေအတွက်စိုးရိမ်စရာဖြစ်လာပါတယ်။
နိုင်ငံတွေရဲ့အကျိုးကြောင့်အာဏာခိုင်မာမှုနဲ့နိုင်ငံအလုံးရဲ့အခွင့်အရေးများဟာပင်လယ်ပြင်မှာနေစဉ်နဲ့အမျှတိုက်ခိုက်ခံနေရကြောင်းမနီလာမြို့ရှိစီရေးလေ့ကျင့်မှုဖွင့်ပွဲအခမ်းအနားမှာအမေရိကန်တပ်သမားမြောက်ရေတပ်ဦးစီးချုပ်ဒုတိယဗိုလ်ချုပ်ကြီးကာရယ်ထောမက်စ်ကမင်းကုန်ပြောကြားခဲ့ပါတယ်။ဗြိတိန်၊ဂျပန်၊ကနေဒါ၊ပြင်သစ်နဲ့ဩစတြေးလျတို့ကလေ့ကျင့်မှုရဲ့တစိ့တစ်ပိုင်းအဖြစ်တပ်ဖွဲ့ဝင်တွေဆီလွတ်ထားပြီးနယူးဇီလန်နဲ့အင်ဒိုနီးရှားတို့ကလေ့လာသူတွေအဖြစ်ဆီလွတ်ခဲ့ကြပါတယ်။ဘန်ကောက်မြို့ကဂုံတိုက်မှာပြစ်ခတ်မှုဖြစ်ပွားပြီးလူ3ဦးသေဆုံးကတိုက်ခိုက်သူကိုဖမ်းဆီးရမိခဲ့ပါတယ်။ဒီသတင်းအပြည့်အစုံကိုကိုနွေဦးမောင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။ဘန်ကောက်မြို့ရှိနမဲကြီးဈေးဝယ်စင်တာတစ်ခုမှာအော်တိုဘာလ3ရက်အင်္ဂါနေ့ကပြစ်ခတ်မှုအတွင်လူ3ဦးသေဆုံးခဲ့ပြီး4ဦးဒဏ်ရာရရှိခဲ့ကတပ်နက်သမားကိုရဲကဖမ်းဆီးရမိခဲ့တယ်လို့သိရှိရပါတယ်။social media မှာပြန့်နေနေတဲ့ video များပြားမှာထိုင်းနိုင်ငံဘန်ကောက်မြို့ရဲ့ထိတ်တန့်ဈေးဝယ်စင်တာတွေကတခုဖြစ်တဲ့ CN Paragon ကုန်တိုက်ဟာခရီးသွားတွေနဲ့ဒေသခံတွေကြားအလွန်ရေပန်းစားပါတယ်။တိုက်ခိုက်သူကိုဖမ်းဆီးရမိခဲ့ပြီးအခြေအနေကိုထိန်းချုပ်နိုင်ခဲ့ကြောင်းဝန်ကြီးချုပ်ဆရတ်ထာတာဘီစင်ကသတင်းတောက်တွေကိုပြောပါတယ်။အဆိုပါဖြစ်စဉ်အတွင်းလူ3ဦးသေဆုံးခဲ့ပြီး4ဦးဒဏ်ရာရရှိခဲ့ကြောင်း Irrawan အရေးပေါ်ဌာနမှ Director Yutan Nasaret Tanan ကသတင်းတောက်တွေကိုအကြောင်းပြန်ကြားလွှာမှာဖော်ပြထားပါတယ်။အခင်းဖြစ်ပွားပြီးနောက်ဈေးဝယ်စင်တာရဲ့အတိတ်ကဝန်ပေါင်းတစ်ခုအပြင်မှာဒါဇင်နဲ့ချီတဲ့ရဲကားတွေနဲ့လူနာတင်ရင်တွေကိုတွေ့မြင်ကြရပါတယ်။ဒီအကြမ်းဖက်မှုဟာထိုင်းနိုင်ငံတမိုင်းမှာသွေးထွက်တန်ယုံမှုအဆိုးရွားဆုံးနေ့တွေကတစ်ခုဖြစ်တဲ့ကလေးရင်းကျောင်းကိုရဲအရာရှိဟောင်းတူကတိုက်ခတ်ခဲ့တဲ့နေ့ရက်တစ်နှစ်ပြည့်မတိုင်မီရက်ပိုင်းအလိုမှာဖြစ်ပွားခဲ့ခြင်းဖြစ်ပါတယ်။မီဇီမာနျူးစာဝါမီဇီမာတရင်အစီအစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရယ်ခင်ဗျာ